အားလုံးပဲမင်္ဂလာပါ TK Traveling Blog မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုရောက်ရှိနေတဲ့ဖရားကတော့ရန်ကုန်မြို့ရတနာလမ်းမကြီးပေါ်မှာတည်ရှိတဲ့ကြိုက်သေးုံရန်ကုန်လို့ခေါ်တဲ့ဖရားပဲဖြစ်ပါတယ်ဒီဖရားကအာနန္ဒာဇေဒီတော်နဲ့လည်းပုံစံတူတဲ့အတွက်ကြောင့်အာနန္ဒာဖရားလို့လည်းခေါ်ပါတယ်ဒီဖရားကရတနာလမ်းမကြီးကနေဝင်အာနန္ဒာလမ်းဆိုတဲ့လမ်းလေးထဲမှာတည်ထားတဲ့ဖရားပဲဖြစ်ပါတယ်ကျွန်တော်တို့အဲ့တော့ဖရားတွေကိုတစ်ချက်လောက်သွားကြည့်လိုက်အောင်ကျွန်တော်နဲ့အတူလိုက်ခဲ့လိုက်ပါဒီကြိုက်သေးုံစီတော်ကြီးဖြစ်ပေါ်လာတဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဟန်တာရီပြည့်ရှင်18ဆက်မြောက်မင်းဖြစ်တဲ့တိတ်တဘရင်ရဲ့မိဖုရားတစ်ပါးဖြစ်တဲ့အတုလသီရိဆန္ဒဒေဝီမိဖုရားကသူ့ရဲ့အချံရံအနေနဲ့ဒီကြိုက်ကဆန်ဖုရားကိုလာဖူးတဲ့အချိန်မှာဒီကျွန်တော်တို့အခုလက်ရှိတောင်းကလာပါ73ရက်ကွက်နေရာကအဲ့ခေတ်တုန်းကဆိုရင်တခုတ်ပင်စိတ်ကန်းလို့ခေါ်ပါတယ်အဲ့တခုတ်ပင်စိတ်ကန်းကိုမိဖုရားကြီးရောက်တဲ့အချိန်မှာလေပြင်းမုန်တိုင်းကြပြီးမိဖုရားစီးလာတဲ့ဖောင်တော်ကပြက်ပြီးတော့အခုကျွန်တော်တို့ဒီဖုရားတည်ထားတဲ့ကုန်းပေါ်မှာလာရောက်ပြီးတော့တင်နေတာပဲဖြစ်ပါတယ်အဲ့တော့မိဖုရားကြီးကဒီကုန်းပေါ်မှာအသက်ရှင်ကြံခဲ့တဲ့အထိမ်းအမှတ်အနေနဲ့မိဖုရားကြီးမှာပါလာတဲ့ဒီလက်ဝတ်လက်စားတွေကိုထာပနာပြီးတော့ဒီမှာ24တောင်ပြည့်စီဒီတော်လေးကိုတည်ထားခဲ့တာပဲဖြစ်ပါတယ်ဒီဇေဒီတော်ရဲ့နာမည်ကိုလည်းကြိုက်သေးုံဇေဒီတော်လို့နာမည်ပေးထားတာဖြစ်ပါတယ်ဒီကြိုက်သေးုံဇေဒီဆိုတဲ့အဓိပ္ပာယ်က
မွန်ဘာသာစကားကဆင်းသက်လာတာပဲဖြစ်ပါတယ်ကြိုက်ဆိုတာကတော့ဖျားဒေးရတော့တောင်ကုန်းယုံကတော့ကဲတင်ချင်းအဲ့တော့သူကကဲတင်ချင်းတောင်ကုန်းပေါ်မှာတည်ထားတဲ့ဖျားဆိုပြီးတော့အဲ့လိုအဓိပ္ပာယ်နဲ့ကြိုက်ဒေးယုံဆိုတဲ့မွန်နာမယ်လေးပေးထားတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဖျားရင်ပြင်တော်မှာရှိတဲ့တခြားနေရာလေးတွေကျွန်တော်တို့သွားကြည့်ရအောင်နော်ဒါကတော့ဇေဒီတော်ထဲမှာရှိတဲ့အိဆာတရားတစ်စောင်းပဲဖြစ်ပါတယ်ဒီတစ်စောင်းထဲမှာကဝိဇာတွေထွက်ရက်ပေါက်တွေတစုတစည်းတွေဖူးလို့ရတဲ့တစ်စောင်းလေးပဲဖြစ်ပါတယ်ပြီးတော့ဒီစင်ထုတော်ဆိုလို့ရှိရင်လည်းစင်ခံမြင်းရံစင်ထုတော်ရုပ်ထုလည်းဒီမှာတီထားကိုဝယ်ထားပါတယ်ဒီတစ်စောင်းမှာဝိဇာတွေထွက်ရက်ပေါက်တွေကိုဒီမှာတစုတစည်းတွေဖူးမြော်လို့ရတဲ့တစ်စောင်းပဲဖြစ်ပါတယ်ဒါကတော့ကြိုက်သေးုံစေတီတော်ထဲမှာရှိတဲ့အောင်မြေနေရာလေးပဲဖြစ်ပါတယ်ဒီအောင်မြေနေရာကနေပြီးတော့ကြိုက်သေးုံစေတီတော်ကြီးကိုအာယုံခံပြီးတော့ဆူတောင်းလို့လည်းရပါတယ်ပြီးတော့ဒီအောင်မြေရဲ့အရှိမရှိတဲ့ဒီအပင်ကတော့ဆေးရိုးပင်ပဲဖြစ်ပါတယ်ဒီဆေးရိုးပင်ကလွန်ခဲ့တဲ့နှစ်15နှစ်လောက်ကဒီဆေးရိုးပင်ကမိုးကြိုးပစ်ခံရပြီးတော့အပင်နှစ်ချမ်းကွဲသွားတာပဲဖြစ်ပါတယ်အဲ့နှစ်ချမ်းကွဲသွားတာကိုဒီဖျားမှာရှိတဲ့ဂောဘကတွေကဒီအပင်ကိုပြန်ပြီးတော့စီးထားတဲ့အချိန်မှာအခုဒီလိုပဲပြန်ပြီးတော့ရှင်လာတဲ့အပင်ပဲဖြစ်ပါတယ်တိုက်ချုပ်ဘိုးဘိုးကြီးရဲ့နန်းလည်းရှိပါတယ်အဲ့နန်းရဲ့ဘေးနားမှာကကျွန်တော်တို့ဒီရိုးရနတ်တွေဒီဘက်ကဥရှင်ကြီးတို့ဒီကြိုက်သေးုံဘိုးဘိုးကြီးတို့ဒီနန်းတွေလည်းရှိပါတယ်ဒီမှာလည်းလာပြီးတော့လာရောက်ပူဇော်လို့လည်းရပါတယ်ပြီးတော့ရင်မြင်တော်ထဲမှာကဒီမှာကတော့အမားတော်မြာနန်းတွေရဲ့နန်းလည်းရှိပါတယ်ဒီမှာလည်းလာပြီးတော့ပွဲပေးတာတွေပါလုပ်လို့ရပါတယ်ဒါကတော့ဇေဒီတော်ထဲမှာရှိတဲ့ရက်ခနောင်တော်နဲ့ညီတော်ရဲ့ရုပ်ထုတွေပဲဖြစ်ပါတယ်ဒီမှာလည်းအဋိဌံပြုဆူတောင်းတာတွေဒီမှာလုပ်လို့ရပါတယ်ဒီဖျားမှာကထူးခြားချက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဇောင်းတန်းတွေရဲ့ထိတ်နာလေးမှာဒီလိုမျိုးဖယုံသီးရွှေဖယုံသီးလေးတွေရှိပါတယ်ဒီဟာကရွှေဖယုံသီးရဲ့ဒီတင်ကေတကတော့ဒီကျွန်တော်တို့မွန်မီပြားဒီအတုလတီရိစန္နာဒေဝီကအရင်တုန်းကဒီအတုလတီရိစန္နာဒေဝီဘွဲ့မဖြစ်ခင်တုန်းကတော့ဒီရွှေဖယုံမဲလို့သူ့ကိုခေါ်ကြတဲ့ဒီစာအုပ်ထဲတမိုင်းစာအုပ်ထဲမှာပါတယ်အဲ့ဒီဒီတင်ကေတအနေနဲ့ဒီမှာရွှေဖယုံသီးလေးတွေကိုဒီဇောင်းတန်းတွေရောဒီဖျားရဲ့ဝင်ချင်းမုတ်တွေမှာပါရွှေဖယုံသီးဆိုတဲ့တင်ကေတလေးတွေနဲ့ဒီမှာထားတာပဲဖြစ်ပါတယ်
ဒါကတော့ဇီရီတော်ရဲ့မူလထီးတော်အဟောင်းပဲဖြစ်ပါတယ်ဒီထီးတော်အဟောင်းကတော့2008ခုနှစ်မှာနာဂစ်မုံတိုင်းတန်ကြောင့်ထီးတော်ကမြေခါခဲ့ပြီးတော့ဒီထီးတော်ကို2014ခုနှစ်မှာထီးတော်တစ်ကိုတင်လူပူဇော်ထားတာပဲဖြစ်ပါတယ်ဒါကတော့ထီးတော်အဟောင်းပဲဖြစ်ပါတယ်ဒီဘက်ကတော့ငှက်မနာတော့ဒီဘက်ကတော့စိန်ဖူးတော်ပဲဖြစ်ပါတယ်ဒါကတော့ကြိုက်တေးယုံဇီရီရဲ့ဖျားတိုင်ကမာကြီးမွန်မင်းသမီးအတုလတိရိဆန္ဒဒေဝီရဲ့အနန်းဆောင်ပဲဖြစ်ပါတယ်ဒီမွန်မင်းသမီးအတုလတိရိဆန္ဒဒေဝီဆိုတဲ့ဘွဲနာမည်ဖြစ်ပေါ်လာမဲ့တမိုင်းကိုပြောရမယ်ဆိုလို့ရှိရင်ဒီမွန်မင်းသမီးကဟန်သာဝရီပြည့်ရှင်18ဆက်မြောက်မင်းဖြစ်တဲ့တိတ်တမင်းကြီးလက်ထက်မှာတိတ်တမင်းကြီးကဘုရားဆင်းတုတော်တွေကိုကိုးကွယ်လို့ရှိရင်ကိုမြင့်မယ်ဆိုပြီးတော့အမိန့်ထုတ်တဲ့အချိန်မှာဒီမင်းကြီးကိုဗုဒ္ဓဘာသာကိုပြန်လဲတက်ဝင်ယုံကြည်လာအောင်ဖြောင်းပြပေးနိုင်ခဲ့တဲ့မိဖုရားတစ်ပါးလည်းဖြစ်ပါတယ်အဲဒါကြောင့်ဒီမိဖုရားကအရင်တော့သူ့ရဲ့နာမည်ကမုံမင်းသမီးတလထော်ပဲဖြစ်တယ်ဒါပေမဲ့အဲ့လိုမျိုးဖြောင်းပြပေးပြီးဗုဒ္ဓဘာသာကိုတက်ဝင်ယုံကြည်အောင်ဖြောင်းပြပေးနိုင်ခဲ့လို့သူ့ဘွဲကိုအတုလတိရိဆန္ဒဒေဝီဆိုတဲ့ဘွဲကိုပေးခဲ့တာပဲဖြစ်ပါတယ်ဒီဖုရားရဲ့မူလဖုရားဒါယကမာကြီးလည်းဖြစ်ပါတယ်ကျွန်တော်တို့ကြိုက်သေးုံစီဒီရဲ့အတွင်းထဲမှာရှိတဲ့ကျွန်တော်တို့မတ်တက်ရုပ်ပွားတော်တွေကိုအထဲထဲမှာတော့ဖူးအောင်ကျွန်တော်နဲ့တူလိုက်ခဲ့လိုက်နော်ကျွန်တော်တို့ဒီကြိုက်တေးယုံစီရီတော်ရဲ့နောက်ထပ်နာမည်တစ်ခုကတော့အာနန္ဒာစီရီတော်ရန်ကုန်လို့နာမည်ပေးထားတာပဲဖြစ်ပါတယ်ဒီအာနန္ဒာစီရီတော်ရန်ကုန်လို့နာမည်ပေးရတဲ့တမိုင်းကိုပြောရမယ်ဆိုရင်1958ခုနှစ်မှာဖယားတဲကမာကြီးပင်လုံတော်ကြီးကြီးနဲ့ဖယားတဲကကြီးဦးတောင်းရွှေတို့ကနေပြီးတော့ဒီဖယားကိုစပြီးတော့တည်ခဲ့တာပဲဖြစ်ပါတယ်ဒီဖယားကလည်းပကံမှာရှိတဲ့အာနန္ဒာဖယားနဲ့ပုံစံတူအောင်ဒီမှာစပြီးတည်ခဲ့တာပဲဖြစ်ပါတယ်ဒီတည်တဲ့ဘိသုကလက်ရရှင်တွေကလည်းပကံမှာရှိတဲ့အာနန္ဒာဖယားရဲ့လက်ရအတိုင်းကိုနီးစပ်ဆုံးတူအောင်တည်ခဲ့တာပဲဖြစ်ပါတယ်1958ခုနှစ်ဆိုတော့အခုလက်ရှိရောက်နေတဲ့ခုနှစ်နဲ့ဆို65နှစ်လောက်ရှိပါတယ်ဒီ65နှစ်လောက်ရှိတဲ့အချိန်တုန်းကလွန်ခဲ့တဲ့65နှစ်တုန်းကဒီဖျားထဲမှာရှိတဲ့လက်ရာတွေကလွန်ခဲ့တဲ့65နှစ်တုန်းကလက်ရာတွေပဲဖြစ်ပါတယ်အဲ့ခါတုန်းကဆိုလို့ရှိရင်ဒီကြောက်စီပကြီကားတွေဒီမှန်စီရွှေချတွေကအရန်ခက်စားတဲ့အချိန်ပဲဖြစ်ပါတယ်အဲ့တော့အဲ့ခေတ်ကာလမှာတည်တဲ့ဖျားတွေမှာမှန်စီရွှေချတွေတော်တော်များတွေ့ရတာပဲဖြစ်ပါတယ်ပြီးတော့ဒီဗုဒ္ဓဝင်ပကြီတွေကလည်းကျွန်တော်တို့အင်္ဂလိပ်နဲ့ပြန်ပြီးတော့မွမ်းမံပြီးတော့ဆေးချဲ့ထားတဲ့အတွက်ကြောင့် 3D ရုပ်ကြွအင်္ဂလိပ်ပကြီကားမျိုးတွေလည်းတွေ့ရတာဖြစ်ပါတယ်ဒီဖျားကြီးဟာအာနန္ဒာနဲ့အနီးဆက်ဆုံးတူအောင်တည်ထားတာဖြစ်တဲ့အတွက်ကြောင့်1958ခုနှစ်ကနေစပြီးတည်တာဖျားကြီးအလုံးစုံဗတ်စုံပြီးွားတဲ့အချိန်မှာဗတ်စုံပြီးွားတဲ့အချိန်အထိကို10နှစ်လောက်ကြာမြင့်ခဲ့တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဖျားကြီးကဗကံမှာရှိတဲ့အာနန္ဒာနဲ့တော်တော်လေးအထဲထဲမှာရောအပြင်ပိုင်းတွေရောတော်တော်တူပါတယ်ပြီးတော့ဖျားရဲ့ဒီအတွင်းလျှောက်လန်းတစ်လျှောက်မှာလည်းစင်ထုတော်တွေကိုဘေးနားမှာကူးလို့ရပါတယ်ပြီးတော့ဒီဖျားမှာကမုတ်လေးမုတ်ရှိပါတယ်အရှိအနောက်တောင်မြောက်အဲ့မုတ်လေးမုတ်မှာကကျွန်တော်တို့မတ်တက်စင်ထုတော်တွေ
တွေ့ရပါတယ်အဲ့မတ်တက်ဆင်းတူတော်၄စုရဲ့အလေတက်တဲ့မှာကကျွန်တော်တို့မိဖုရားကြီးတည်ခဲ့တဲ့24,000ပြည့်စေတော်လေးရှိပါတယ်ကျွန်တော်တို့ဒီကြိုက်သေးုံစီဒီတော်ရဲ့ညံတော်အမြင့်ကဒီရင်မြင်တော်ကနေစိန်ဖူးတော်ထိက116ပေနဲ့9လက်မရှိပါတယ်ပြီးတော့ဒီကြိုက်သေးုံစီဒီတော်ရဲ့တောင်ဘက်မှာရှိတဲ့ကျွန်တော်တို့မဟာဗောဓိအောင်တော်မူစေဒီနဲ့နှစ်ချက်ရှိစုဖရားတွေကိုကျွန်တော်တို့သွားဖူးအောင်ဒီစေဒီတော်ကတော့ကျွန်တော်တို့ဒီအာနန္ဒာစေဒီရဲ့တောင်ဘက်မှာရှိတဲ့တတ္တဌာနစေတီတော်ပဲဖြစ်ပါတယ်ဒီထဲမှာနှစ်ချက်ရှိစုဖရားတွေလည်းရှိပါတယ်ကျွန်တော်တို့အထဲထဲကိုတစ်ချက်လောက်သွားဖူးအောင်ဒီမဟာဗောဓိစေတီတော်ကတော့အာနန္ဒာစေတီရဲ့တောင်ဘက်မှုမှာရှိတယ်တောင်ဘက်မှာရှိတဲ့ဒီနေမြေနေရာအစ်စ်မှာတည်ထားတဲ့သူ2နှစ်လောက်ပဲရှိသေးတယ်တည်ထားတဲ့ဗုဒ္ဓဂါယာနဲ့ဆင်တူတည်ထားတဲ့စေတီတော်မြတ်ပဲဖြစ်ပါတယ်ဒီမဟာဗောဓိစေတီတော်ရဲ့ပတ်ချလဲမှာကကျွန်တော်တို့နှစ်ချက်ရှိစုရုပ်ပွားတော်တွေကိုစင်တုတော်တွေကိုဖူးမြော်လို့ရအောင်ဒီဗုဒ္ဓစင်တုတော်တွေကိုတည်ထားရလဲရှိပါတယ်ပြီးတော့ဒီမဟာဗောဓိစေတီကဗုဒ္ဓဂါယာနဲ့ပုံစံတစ်ထပ်သေးတူအောင်တည်ထားတာပဲဖြစ်ပါတယ်လက်ရာတွေကလည်းဗုဒ္ဓဂါယာရဲ့မဟာဗောဓိစေတီတော်နဲ့အနီးဆက်ဆုံးဆင်တူအောင်လက်ရာတွေနဲ့ဖန်တီးထားတာပဲဖြစ်ပါတယ်ပူဇော်ထုလုပ်ပူဇော်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီမဟာဗောဓိစေတီတော်ရဲ့ဒီပရဝုံအတွင်းမှာကျွန်တော်တို့ဗုဒ္ဓဂါယာအတိုင်းပဲကျွန်တော်တို့ဒီဘယ်လိုခေါ်တတ္တဌာနခုနှစ်ဌာနကိုကျွန်တော်တို့ဒီမှာဗုဒ္ဓဂါယာနဲ့ဆင်တူအနီးဆက်ဆုံးတူအောင်နေရာတွေကိုဖန်တီးထားတာပဲရှိပါတယ်ဒါကတော့ကျွန်တော်တို့ပထမတတ္တဟလို့ခေါ်တဲ့ဖျားကတပ္ပညုတဉာဏ်ကိုရပြီးတဲ့အချိန်မှာဒီပလင်တော်နေရာလေးကတော့ဖျားကအရဟတဖို့ကို9ရက်ပတ်လုံးဇန်ဝင်စားနေတဲ့ပလင်တော်နေရာလေးပဲဖြစ်ပါတယ်အဲ့ဒါနဲ့အနီးဆက်ဆုံးစင်တူအောင်ဖန်တီးထားတဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့ဖះရင်မြင်တော်ပေါ်မှာရှိတဲ့နေရာလေးပါဒါကတော့ကျွန်တော်ပထမတတ္တဟရဲ့ဘီနာမှာကဒုတိယမဟုတ်ဘူးဒီမှာတော့ဘယ်လိုတတိယလို့ဖြစ်နေတယ်ဒီနေရာကတော့ဒီနတ်မြမာတွေကနေပြီးတော့အရှိအနောက်အတောင်60အလျားရှိတဲ့ယရနာဇင်းကြံတော်ကိုဖျားကတရားဆင်ခြင်ပြီးဖလားတမာဘက်ဝင်စားပြီး9ရက်ပတ်လုံးဒီခောက်ထုတ်ခောက်ပြန်လျှောက်ဖို့ဇင်းကြံတော်ကိုဖန်ဆင်းပေးထားတဲ့ဇင်းကြံတော်တဲ့ပုံစံတူကိုဒီမှာစီစဉ်ပေးထားတာပဲဖြစ်ပါတယ်ဒီနေရာကတော့ဒီဖျားမှာရှိတဲ့ဂောဘကအဘတွေရဲ့ပြောကြားချက်အရာတော့ဒါကထူးခြားတဲ့အောင်မြေနေရာလေးပဲဖြစ်ပါတယ်ဒီအောင်မြေရဲ့အောက်ထဲမှာဗုဒ္ဓဂါယာကမြေရဲ့ကျွန်တော်တို့ပဲခူးကဗုဒ္ဓပဲခူးမှာရှိတဲ့ဂါယာရဲ့အောင်မြေရဲ့နောက်ပြီးလို့ရှိရင်ကျွန်တော်တို့ရွှေဘိုရဲ့ရွှေဘိုမှာရှိတဲ့အောင်မြေကိုဌာနကမြေတွေရဲ့ပေါင်းပြီးတော့ဒီထဲမှာ
ဒီထပ်ပနာပြီးတော့ထပ်ပနာဒီထဲမှာမြေထဲမှာထည့်ထားပြီးတော့အောင်မြေနေရာကိုစီစဉ်ထားတာပဲဖြစ်ပါတယ်ဒီနေရာကနေဖျားကိုဆူတောင်းဒီဖျားကိုမဟာဗောဓိဖျားကြီးကိုစိတ်ထဲမှာရည်မှန်းပြီးဆူတောင်းလို့ရှိရင်ဆူတောင်းပြည့်တယ်လို့လည်းဒီအဘတွေဒီဂောဘကတွေကလည်းပြောပါတယ်ကျွန်တော်တို့ဖျားတွေကိုတစ်ချက်လောက်တော့ဖူးအောင်နော်ဒါကတော့ဇေဒီတော်ထဲမှာရှိတဲ့ဒီဗုဒ္ဓဂါယာရဲ့ပုံစံတူတည်ထားတဲ့ဇေဒီတော်ထဲမှာရှိတဲ့စင်တုတော်ပဲဖြစ်ပါတယ်ဒီစင်တုတော်ကဗုဒ္ဓဂါယာကဒီစင်တုတော်ရဲ့ပုံစံတူထုတ်လုပ်ထားတာပဲဖြစ်ပါတယ်ပြီးတော့ဒီကျွန်တော်တို့ဒီအာနန္ဒာဖရာရဲ့ဝင်းထဲမှာပဲရှိတဲ့ဒီနှစ်ချက်ရှစ်စုနဲ့ဒီတတ္တဌာနဒီခုနှစ်ဌာနရဲ့နေရာကဗုဒ္ဓဂါယာရဲ့အဲထဲမှာရှိတဲ့ခုနှစ်ဌာနလုံးရဲ့ပုံစံနဲ့တူအောင်တည်ထားတဲ့နေရာလေးပဲဖြစ်ပါတယ်အဲဒါကြောင့်ဒီဘုရားဘူးတွေအကုန်လုံးလည်းဘုရားဘူးမိတ်ဆွေဓမ္မမိတ်ဆွေတွေအကုန်လုံးဒီမှာလာရောက်ပြီးတော့ဖူးမြော်လို့ရပါတယ်ကျွန်တော်တို့ဇေဒီတော်ထဲမှာရှိတဲ့ကျွန်တော်တို့ကြံတဲ့တတ္တဌာနတွေကိုတောဖူးရအောင်နော်ဒီဟာကတော့ဖျားသူ့မိတာဒီဖျားလောင်းစီကနေပြီးတော့သူ့မိတာရတဲ့ကနေပြီးတော့ဗျာဒိတ်တော်ခံယူနေတဲ့ပုံပဲဖြစ်ပါတယ်ကျွန်တော်တို့ခုနတုန်းကဇေဒီတော်ပေါ်မှာကပထမတတ္တဟရဲ့တတိယတတ္တဟရဲ့ဒါကတော့ဒုတိယတတ္တဟဖြစ်ပါတယ်ဒါကတော့ဖျားကတပ္ပကျွဏဉာဏ်ကိုရပြီးတဲ့အချိန်မှာဘောဓိညောင်မင်းတော်ကိုဒီမျက်တောင်မခတ်ပဲနဲ့9ရက်ပတ်လုံးဒီကြည့်ရှုတော်မူနေတဲ့နေရာပဲဖြစ်ပါတယ်ဒါကိုအနိတ်မိတ္တဟအနိတ်မိတ္တတတ္တဟဆိုပြီးတော့နာမည်ပေးထားပါတယ်ဒါကတော့ဒုတိယတတ္တဟနေရာပဲဖြစ်ပါတယ်ဒီဒုတိယတတ္တဟရဲ့ဘေးနားမှာကဒီပြင်စာဝိကီ9ဦးကိုတရားဟောနေတဲ့ဒီစင်တုတော်ဒီရုပ်ပွားတော်တွေရှိပါတယ်ဒါကတော့ဒီအာနန္ဒာဇေဒီနဲ့ဒီမဟာဗောဓိဇေဒီရဲ့ဂျားထဲမှာရှိတဲ့ဆူနာမုနီဓာတ်ပေါင်းစုဇေဒီတော်နေရာလေးပဲဖြစ်ပါတယ်ဒီဆူနာမုနီဓာတ်ပေါင်းစုဇေဒီလေးကလည်းအဋိဌံဆူတောင်းပြည့်တဲ့ဇေဒီလေးပဲဖြစ်ပါတယ်ဒီဘာကဒီအလယ်မှာရှိတဲ့ဇေဒီတဆူရဲ့ဘေးမှာရှိတဲ့ဇေအရန်၄ဆူရဲ့နဲ့တည်ထားတဲ့ဘုရားလေးပဲဖြစ်ပါတယ်ဒါတကယ်တပ်ပဲစရာကောင်းတဲ့ဘုရားလေးပဲဖြစ်ပါတယ်ဒါကတော့ဘုရားထီးတော်ရင်ပြင်တော်ကိုပြုပြင်မွမ်းမံတဲ့အလှူရှင်ကလှူထားတဲ့ဒါရက်တော်မူဒီရုပ်ပွားတော်ပဲဖြစ်ပါတယ်ဒီရက်တော်မူရုပ်ပွားတော်ရဲ့ဘေးနားမှာကဒီနေရာကတော့ဒါစတုဒ္ဓတတ္တဟနေရာပဲဖြစ်ပါတယ်ဒီစတုဒ္ဓတတ္တဟနေရာကကြတော့ဘုရားကဒီအဘိဓမ္မာတရားတော်တွေကို9ရက်ပတ်လုံးသုံးသက်ဆင်ခြင်တော်မူပြီးတော့9ဆင့်မြောက်တဲ့ပဋ္ဌာန်းကျမ်းတော်တွေကိုသုံးသက်ဆင်ခြင်တော်မူတဲ့အခါမှာဖျားရဲ့အသွေးတော်တွေအသားတော်တွေကကြည်လင်ပြီးတော့ဒါရောင်ကြီးတော့ကွန်မြူးတော်မူတဲ့နေရာပဲဖြစ်ပါတယ်ဒါကဗုဒ္ဓဂါယာကလက်ရည်အတိုင်းပဲအထဲထဲမှာဒီထုလုပ်ပူဇော်ထားတာပဲဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီနေရာကတော့ဖျား၅စုရဲ့ဖျား၅အောင်တော်မူဖျား၅စုရဲ့တစောင်းပဲဖြစ်ပါတယ်ဒီနေရာဒီကတော့ဘုရားဒုက္ခစတိယာကျင့်တဲ့ဂူထဲမှာကျင့်နေတဲ့ဟာကိုထုထားတဲ့ပုံစံပဲဖြစ်ပါတယ်
ဒါကတော့ရှင်သီပရိစံကြောင်းတော်ပဲဖြစ်ပါတယ်ဒါဖရားရဲ့မြောက်ဖက်မှာရှိတဲ့ရှင်သီပရိစံကြောင်းတော်ပဲဖြစ်ပါတယ်ဒီမှာလဲဒါရှေးဟောင်းဂူဇေဒီတော်လေးတစ်ခုရှိပါတယ်ဒီနေရာလေးကတော့ဒါပြင်စမတတ္တဟနေရာလေးပဲဖြစ်ပါတယ်ဒီပြင်စမတတ္တဟနေရာကမြတ်စွာဘုရားဗောဓိညောင်မင်းရဲ့အရှိတ်32လမ်းအကွာမှာတည်ရှိတဲ့စိတ်ကြောင်းသားတွေနားနေတဲ့ဘာလဲအဇပါလညောင်မင်းမှာတရားဆင်ကျင်တော်မူပြီးတော့ဖလတမဘတ်ဝင်စားပြီးတော့9ရက်ပတ်လုံးသတင်းသုံးနေတော်မူတဲ့အချိန်မှာဟုတ်ကပုံနာရဲ့မာနက်မင်းရဲ့ရင်းနဲ့မင်းတို့ရဲ့သမီး3ယောက်တို့ကိုတရားဟောပြီးတော့ဆုံးမတော်မူတဲ့နေရာပဲဖြစ်ပါတယ်ပြီးတော့ဒါကတော့ဖျားဖွားမြင်တဲ့ပုံစံကိုဖျားဖွားမြင်တော်မူတဲ့ကြာပွင့်ပုံစံမှာထုလုပ်ထားတဲ့စင်တုတော်ပုံနဲ့အောက်မှာကြာကန်ရဲ့ပုံပဲဖြစ်ပါတယ်ဒါကတော့တတ္တမတတ္တဟနေရာလေးပဲဖြစ်ပါတယ်ဒီတတ္တမတတ္တဟနေရာလေးကတော့ဥက္ကလတိုင်းသားဒီညီကို2ယောက်ပေါ့နော်သူတို့နာမည်တပုတ်တနဲ့ဗလိကကုံတဲ့ညီနောင်ကမုတ်တွေကိုဖះကိုစွန့်ကတ်တဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့လင်းလုံးပင်အနောက်မှာတော့လင်းလုံးပင်ပဲဖြစ်တယ်ပြီးတော့ဒီဖះကဒီညီတော်2ပါးကိုစံတော်3စုကိုဖះရဲ့စံတော်တွေကိုဒါစွန့်ခဲ့တဲ့ဖះရဲ့ဒီစံတော်တွေကိုဒီသူတို့တွေကိုပူဇော်ဖို့အတွက်ကိုစွန့်လှူခဲ့တဲ့နေရာလေးပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီဗုဒ္ဓဂါယာဇေဒီတော်ရဲ့အနောက်ဘက်မှာဇေဒီတော်လေးရဲ့အနောက်ဘက်တောင်မှာရှိတဲ့ကျွန်တော်တို့ဗုဒ္ဓပါဒခြေရတော်ပဲဖြစ်ပါတယ်ဒါကတော့အာနန္ဒဘုရားဝင်းထဲမှာရှိတဲ့မွတ်စလင်နာကံပုံစံတူပြုလုပ်ထားတဲ့ကံပဲဖြစ်ပါတယ်ဒီကံမှာကဒီရှင်ဥပဂုဒ္ဓရဲ့ဒီနန်းဆောင်လည်းရှိတယ်နောက်ပြီးတော့ဒီမွတ်စလင်နာကံမှာဘုရားကိုနဂါးမင်းကမိုးတန်လေးတန်ခံနိုင်အောင်အုပ်ထားတဲ့ရုပ်ထုလည်းရှိပါတယ်ပြီးတော့ဒီအနောက်ကဒါကြီးပင်လို့ခေါ်တယ်အဲဒီကြီးပင်လည်းရှိပါတယ်နောက်ပြီးတော့ဒီမှာကဒီတတ္တဌာနထဲမှာဒီ6ဌာနမြောက်ပေါ့နော်6ဌာနမြောက်နေရာလည်းဖြစ်ပါတယ်ကျွန်တော်တို့အထဲထဲကိုတစ်ချက်လောက်သွားကြည့်အောင်နော်ဒါကအိန္ဒိယမှာရှိတဲ့ကျွန်တော်တို့မွတ်စလင်နာကန်အိုင်ရဲ့အရှိမထားတဲ့အဆောက်အဦရဲ့ပုံစံနဲ့တူအောင်ဆောက်လုပ်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီအထဲထဲကနေပြီးတော့လည်းဒီနေကယုံဘုရားကိုဖူးလို့ရပါတယ်ဒီနေရာလေးကတော့ဇေဒီတော်ရဲ့ပရဝဏ်ထဲမှာရှိတဲ့ပြန်လည်ပြုပြင်မွမ်းမံနေတဲ့နေရာလေးပဲဖြစ်ပါတယ်ကျွန်တော်တို့ကြိုက်သေးုံဖျားဘလော့လေးကတော့ဒီမှာပဲပြီးဆုံးပါပြီဒီကြိုက်သေးုံဖျားကိုလာရောက်ဖူးမြော်ခြင်းတယ်ဆိုလို့ရှိရင်ကြိုက်သေးုံဖျားရဲ့ဒီနေရာကတော့ရန်ကုန်တိုင်းတင်ငန်းညို့မြို့နယ်စလိမ်မြင်းဆောင်ခကွေးရက်ကွက်ရတနာလမ်းမရဲ့ဘေးအာနန္ဒဖျားလမ်းထဲကိုဝင်လာတာနဲ့ကြိုက်သေးုံဖျားကိုဖူးမြော်လို့ရပါပြီကျွန်တော်တို့ဒီကြိုက်သေးုံဖျားဘလော့ပြီးသွားရင်တခြားဖျားဘလော့တွေကိုလည်းဆက်လက်တင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ YouTube channel လေးကို subscribe လုပ်ပေးကြပါအောင်လို့ပြောရင်းနဲ့ကျွန်တော်တို့နောက်ထပ် blog တွေမှာဆက်လက်ဆုံတွေ့ကြပါမယ်